တခွန်းနမူနာ39ခုကိုနှစ်တုပ်ခွဲပြီးစစ်ဆေးချက်အရရန်ကုန်တိုင်းက62ယောက်အပါအဝင်ကိုဗစ် -19 လူနာအသက်145ယောက်ထပ်မံတွေ့ရှိရလို့ကျွမ်းမိုင်နယ်အားကစားဝန်ကြီးဌာနကဒီကနေ့မနက် 8 နာရီမှာထုတ်ပြန်ပါတယ်။မနေ့ညကပထမအတုပ်ဖြစ်တခွန်းနမူနာ2020မှာလူနာအသက်100နဲ့ဒီကနေ့မနက်တခွန်းနမူနာ989ခုမှာလူနာအသက်45ယောက်တွေ့ရှိခဲ့တာပါ။အတီးပြူလူနာအသက်တွေကတော့ရန်ကုန်တိုင်းမြို့နယ်28ခုက62ယောက်ရခိုင်ပြည်နယ်မြို့နယ်6ခုက38ယောက်နေပြီးတော့ပုပ္ပသီရိမြို့နယ်က2ယောက်နဲ့ဩဒရသီရိက1ယောက်အေရီတိုင်းကြုံပြောနယ်ဟင်္ဒရာမြို့နယ်တွေက1ယောက်စီဘုကိုတိုင်းကဝါမြို့နယ်က10ယောက်မန္တလေးတိုင်းမြင်းကျန်နယ်တာစီမြို့နယ်တွေက1ယောက်စီဖြစ်ပါတယ်မြန်မာနိုင်ငံမှာဒီကနေ့မနက်8နာရီအချိန်ထိ COVID-19 အတီးပြူလူနာ1464ယောက်သေဆုံးသူ10ယောက်နှစ်ကြိမ်ဆက်တိုက်ပိုးမတွေ့သူ385ယောက်ထဲကဆေးရုံဆင်ခွင့်ပြုခဲ့ပြီးရဲ့သူ366ယောက်နဲ့စောင့်ကြည့်လူနာအသက်ကတော့142ယောက်ရှိတယ်လို့ကျွမ်းမိုင်နယ်အားကစားဝန်ကြီးဌာနကထုတ်ပြန်ထားပါရရှင်